Hei, ini lu tengah sini. Ya. Tu bosin bangsa tau lah kita hari tayyibu. Yo yo, tete lili nene lili, tau dong jawa tu dia. Kau dek. ขึ้นเสียงอ่ะลุ้นแหละเล่นทะเนี่ยจีบ่เบ้อล่ะเล่นทะเนี่ยมาเล่นทะเนี่ยโหว่าแม่แหละนั่นเดี๋ยวนั่นตะชาลุกซะมากว่าไอ้ตัวขึ้นเสียงเล่นทะซ้ําเสียช่อลูกว่างารู้จักแต่อู้เดียวมาจักแต่อู้เดียวโหเท่านี่อู้เปล่าบาดิเท่านี่อู้เปล่าเดี๋ยวเราเล่นทะซ้ําเสียละหาเนี่ยฮ่าเล่นทะซ้ําเราตะแกจิไล่ตาเนี่ยไม่ได้ยังไม่อยู่กูงารู้ว่ากวยพี่เออมาเออกูกวยว่ะไอ้โหเล่นทะโหชิๆๆเดี๋ยวสกาวพี่แก
လဲလဲတော့မလို့ဘာလုံးလို့လဲပဇွန်လုံးတော့နိုင်မလို့ဘာလို့နိုင်မှာလဲချင်းမောင်ဟင်းနဲ့ချက်စားမလို့ဟေ့ဘသူစားဖို့လဲမစားဖို့မစားဖို့တော့တော့ရှည်တာရှည်တာညာညာကျန်ညာမမခေစေကမင်းကြမ်းပါပဲပဇွန်အသေးမြစ်ကိုအချင်းရင်ဟင်းနဲ့ချက်စားခြင်းတယ်လို့နာကြီးလိုက်တာကောက်တာဒီရတယ်အရေးဝင်ဆန်းတဲ့ကြာနေတော့ဟာဟာမဘသူလုံးတွေကဲဘသူစားနိုင်ပါလေကွာဖဲလိုက်တော့အလုံးဖဲလိုက်တော့ဘာလုံးပါလဲဖဲလိုက်တော့ဘာလုံးပါတော့ရောက်ရှုံးပါလေဟာဘာလုံးကရောက်ရှုံးကအရင်ပဲကြိုက်တယ်ဟာလို့ဟာလို့ဘာပေါ်လဲရောက်ရှုံးရင်စားနိုင်ပါဗျာဟုတ်ပါဗျာနိုင်ပါနည်းနည်းနိုင်ပါငငယ်လေးကတွင်းလိုက်တဲ့ဝါသနာမြောက်ရှုံးကပါပြီးသားဟုတ်ပါပြီနော်ငါအမေဖိုက်ထဲမှာငါမေကချင်းချင်းတက်တာတော့မှတွင်းနဲ့ကိုလက်ကြီးတိုက်လိုက်ရမှာချင်းချင်းတက်လှုပ်ထားပါချင်းချင်းတိုက်တယ်တိုက်တယ်ဟာတော့တကယ်ရောက်ကြပါဟုတ်တယ်နော်တိုက်တယ်လားရောက်ချတော့တိုက်တာမဆိုးပြင်းဘူးနဲ့တိုက်တာမဆိုးပြင်းဘူးနဲ့ကဲငါများလည်းတိုက်ကွာတိုက်ဟာရောက်ရှုံးအရှင်ပါလေဟာဟာဟာနေနေတော့စပုတ်တန်နေတာမသိဘူးဟာလက်တွင်းလိုက်ဒီကဲဒီကဲလိုက်ဒီကဲလိုက်အမတိုက်ပြီနော်တိုက်တယ်ဟဲ့ပါလေငါဟဲ့ရောက်ကြကွာလာလေလာလေလာလေကွာပဇွန်လုံးညတာကြအော်တယ်ဟိုကညတာကြစိတ်ခံနေပြီတော့ဟာတော့ဘာလဲဟိုကျန်းတို့တကားတို့ပြောတာပါလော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 ညညညညညညတယ်လာတော့နာတယ်ဟိုမှာတွေ့ဟာဟာဘာအောက်တော့လိုက်ပဲဖဲ့လိုက်တာတော့မဟုတ်စိတ်ခံအောက်တော့ပါအေးအောက်တော့ကျော်တယ်ဟာဟာနိုင်နိုင်ไหนมั้ยเนาะไหนเลยอาตีราไหนมั้ยไหนป่ะไหนป่ะไหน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 ตุ๊ยอะบาเจ๊กเนี่ยเอ๊ะเอาตอนนี้นี่งะคุซวยบาละละติยาติล่ะยังติล่ะติเอ๊ะเนี่ยยังซาเปียวมะนี่เนี่ยดิกุนยี้แกมางะคุซวยลาไปงะโกกุ้ยไปอ่ะพังซะบ่บ่วะไอ้เจ้าจ๋าโหเนี่ยยกจ้าซื้อจ้ะถูกเป้ยยกจ้าซื้ออ่ะบะหลอกเตียนนี่ตะลง15จ้ะอ้าวมาเปียวเนี่ยจ้าแกเตียนซื้อมาเอ๊ะเอามาดิเฮ้ฮะมาดิด้วยเอ้าไม่ไหนไม่ไหนมาบ่ล่ะนั่นน่ะอ่างาดิโหอ่าเฮ้ยงาตะดีบ่ป่ะแม่ตะดีบ่ป่ะแม่มีนโนงาโหดีปะซุนจ้วนน่อมาไหนคามาเนี่ยกัว
ဒီပြည့်ကျွေးကြိုက်တာနှက်ခိုင်းငင်းငေါင်းထားလိုက်ပြီတမန်တော်ဟာမဟုတ်ရဆိုလို့ကြမှာလေဟဲ့ဘာလို့ဘာပါလို့ရှောက်ကြောက်ဟုတ်တယ်ဒါပေမဲ့ခင်းစိတ်နိုင်ဘူးဟဲ့လောက်ခင်းစိတ်နိုင်မယ်နိုင်နိုင်ခင်းစိတ်နိုင်ခင်းစိတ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 ်
ไอ้ดาจริงๆแล้วล้วงน่ะดูบัวนี่โรมิโอเนี่ยจูเลียเลยเว้ยเนาะอืมไอ้นี่ตึกเกยเราเว้ยสุดาตัวตองมวยกูโซ่แล้วดีสกาไปเปล่าหมดอ๋อตนาลูกอ่ะตนาลูกอยู่เด้ออืมซีซั่นกากูตากูแล้วดีสกาไปเปล่าหมดล่ะเออจ้ะอ๋อน่ะโหดูฉิละย้ายฉิโอ้กุลิอมยายจิเตอ้าเนี่ยว่ะดิเว้ยล่ะเผาที่อ่ะมันไม่เห็นเลยเตชะแล้วไม่จุอ่ะใกล้ตัวดิเออที่ว่าโหมันก็อลงปิตึกละขึ้นได้อะมาอะมาตองหลองตองหลองจุละดูฉิละเอาลิติงฉิเตะนะสกาชิเลยนะนี่นูสกาเนี่ยแหละมาเผาลงดิอ่ะโหนี่ปิดฉินะอลงน่ะปิดทะไลหาดูเนี่ยเปี่ยวน่ะยะหาได้เลยกว่าเนี่ยแหละมาหมดยิจิอ่ะอะไร
没见到阿蛋。好，给他，拿了冰。爸，我走，我走，我走。你上你干嘛呢？你不进来，你没得路，哎，没买药包浆的，下午不是过浆呐。我告诉你记录没有了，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 八卦哎，记录没了，不说了，记录没了，不说了，真麻烦，麻烦，你这那个丢怕拉冷的了，就这样，哦，马路啊，马路七堆，没进来的拉七堆的，我进来了，进来了，进来了。那如果我都比较低了，对的。没有欧姆的工厂，我不能。好的。没进来我，没有拉七堆了。欧姆的没进来，叫我丢了，没进来啊。没有的钱，没有的钱。好的，非常难逃。没进来个，没有的钱。你呀，啥子？
စင်ကြီးရဲ့ဘာလို့ဝါသိတယ်လဲလို့အတားရှင်အငယ်ကိုပြောလို့တည်မနော်ဟုတ်မလို့ပါဘူးအငယ်တမီးအငယ်ကိုတခုလောက်မေးချင်ပါတယ်မေးပါတမီးဘာများမေးချင်လို့လဲဟုတ်ပြီဖေဖေမေမေတို့ကတမီးကိုဒီလိုပဲတလ3သိန်းစီပေးဖို့မှာခဲ့ရလားတမီးရတဲ့ရတိုက်တဲ့အမွေရောမပြီးတော့ဘူးလားအဲ့ဒီလိုပြီးလို့မရဘူးတမီးရဲ့တမီးဟိုဒီမှာနေရတာအဆင်မပြေဘူးလားဘာခက်ခဲရှိလို့လဲပြောလေအခက်ခဲတော့မရှိပါဘူးအန်ကယ်ဟုတ်တမီးသိချင်လို့မေးတာပါတမီးသိချင်ရင်အန်ကယ်ရှင်းပြပါမယ်ဥအကာပိုင်ဆိုင်တဲ့ပစ္စည်းအလုံးပါတမီးတယောက်တည်းပိုင်ဆိုင်ရမယ်အဲ့မဲ့တမိဖေရစိကအရင်ရှိတယ်။တမိရဲ့နာဂတ်ကိုအချိန်ကြာနဲ့စနစ်ကျစီစဉ်ပြီးမှထားခဲ့တာ။တမိအသက်25နှစ်ပြည့်တဲ့နေ့မှာတင့်တော်တဲ့ယောက်ျားတစ်ယောက်နဲ့အိမ်တော်ပြုတ်ရမယ်။အိမ်တော်ပြုတ်ပြီးမှတမိပိုင်ဆိုင်နေတဲ့အရာအလုံးဖျက်ပြရမှာ။နောက်ထပ်တမိဖေရဘာမှထားခဲ့တယ်လဲဆိုရင်တမိနဲ့လက်ထပ်မဲ့အမျိုးသားဟာယောက်ျားပီးတာပြီးတော့ကိုကိုကိုယုံကြည်မှုရှိရမြမဆန်းပြီးတော့ရှင်ကျေးမှုရှိရတယ်။တမိပေါ်မှာလည်းတကယ်ကိုနှစ်နှစ်ကာကာချစ်မှန်လို့ရမယ်။ပြီးတော့ကိုပိုင်စီဝါရေးရှိရမယ်။အဲ့လိုအချက်မျိုးနဲ့ပြည့်စုံတဲ့ယောက်ျားမျိုးကိုပဲလက်ထပ်ရမယ်တဲ့။ဥက္ကမောင်တို့လူမျိုးခိုင်တို့လည်းသူနဲ့တင့်တော်မဲ့ယောက်ျားတယောက်ရှာထားစီခြင်းတယ်။ဟုတ်ကဲ့ကျမရှာကြည့်ပေးပါမယ်။ကျွန်တော်လည်းစူးစမ်းပြီးတော့ရှာကြည့်ပါမယ်။ကဲဒါဆိုရင်ကျွန်တော်သွားလိုက်ပါအောင်ခပြောပါဟုတ်ကဲ့ပါရှင်ပြီအိဖြူဆွေးကျူလေးလက်ကောက်လေးချွတ်လေဘာကြိတ်နော်ဟဲ့ချွတ်ဆိုချွတ်လေမြင်မြင်ကြောက်ဟဲ့ဤပြောငါအင်းကြီးလေခဏပဲပေးဝတ်ထားတာနော်နှုတ်အပိုက်ပေးရတော့အောင်းမင်းနဲ့သွားခုမြင်မြင်သွားချော့ဟဲ့ဘာကြောင့်တော့လုံးနေရလဲသွားချော့လို့ပြောနေရလေပါပါဟိုကောင်ဘာဖြစ်လဲခင်းဆိုင်လာနေသေးလားခွက်နေတယ်နေလို့လဲကွာခင်းဆိုင်လာတာများသင်မင်းလာတာကြာသင်မင်းလာသိုးတယ်နေတော့လေတစ်ချိန်တော့အိတ်ထိုင်းနေတယ်မျက်နှာတင့်နေတော့တာပဲမျက်နှာတင့်တာမဟုတ်ပါဘူးဘာလို့သိရောကိုထိုင်းရလေဟိုတောက်ချင်တိုင်းတောက်လို့ရတာမဟုတ်ဘူးပေါ်တဲ့ချိန်လေးပဲတောက်ရတာဒီကမပေါ်လဲရှာတောက်တာတနေ့မှ12လားပဲပြောင်းစံထိုင်းရတာဟောမကုန်းနေပြီဒီမှာငါတို့ကနေအထင်မသိနေတော့ကိုငါတို့ထိုင်းရင်တောက်ရင်းနဲ့အလုပ်တစ်ခုလုပ်မယ်လို့စဉ်းစားနေတာဟုတ်ပါရဲ့ကောင်းတယ်ညီတို့တိုးတက်လာပြီငါလေးညီတို့အကူအညီတစ်ခုတောင်းနေလို့ဟာဟမ်ဘာဘာဘယ်ဟုတ်နေကငါတို့အကူအညီတောင်းတာဟုတ်ကဲ့ဟေ့ကောင်လေးဟေးငါတို့အစတဲဟုတ်နေပါလားအကူအညီတွေပါရင်တောင်းခံရတယ်နေနေဟုတ်လားတော့ဘာကူကြီးရပြောငါမေကငါကွာတောင်းနေခုတ်လိုက်ဟဲ့ဟောအဲ့တော့နေကွာကွဲသွားပြီပေါ့ဟာလေးကွာပါနေကလေနေကဘာလဲပြောတာမဖြစ်စေနေကလည်းဘာတွေရောက်ပြောမှလည်းမသိဘူးဟုတ်နေကွာကိုဟေ့ကောင်လေးလေးကွာလေးကွာလောက်လေးကွာနေမေကနေလောက်လေးကွာဘာဖြစ်လို့ခွဲလိုက်တာသူအစာကျွေးနေတဲ့ခိုလေးတွေကိုလေငါအဲ့ကွာနဲ့ပြစ်လို့တဲ့အဲ့โอ้อะไรจังเนี่ยงาပြောတယ်ဂျိုးကိုပြစ်ပါလို့ဆိုมาဟိကော तू อ่ะဂျိုးမပြစ်ဘူးกว่าပြောလို့ပြောဂျိုးตะลาလို့တဲ့ကဲတော့ငါတို့ဘာကူညီရမှာပြောဟိုငါไอ้၄กว่าအစ်တက်တက်လိုချင်နေဟာနင်တို့အကုန်ပေါင်းပြီးတော့ငါ့ကိုไอ้၄กว่าတက်တက်လုတ်ပေးကြလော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 ဟာညာညာနင်တို့ထုတ်ပေးမယ်ဆိုရင်လေငါနင်တို့အကြီးကျွေးမယ်ဟဲ့ဘာဘာမီးလေဘာမီးလေဟာလေဘယ်လိုမလုပ်အောင်လုပ်ပါ့မလဲ။ဒါကမဲ့ပေါ်ဆုံးကငါတို့ကဘူးတာဘူးတာတော့အဲ့ဒီကအပြစ်နေရတယ်ဒီမှာနင်တို့ငါဒီမှာစက်ကြောက်ကျွေးမလို့မစားဘူးလား။ဟာလေဘယ်လိုမလုပ်အောင်လုပ်ပါ့မလဲ။ဒ
จ้าจ่อถ่ล่ะขึ้นสิดิทําไมเนี่ยมาดิจ้าจ่อถ่ล่ะล่ะเออไอ้เราไม่รู้ไม่ซ้าอูบ่ซ้ามาซ้ามาซ้ามาดิซ้าซ้าแล้วซ้าเว้ยขึ้นสิตั่นน่ะงาอติซงเว้ยกว่าเออล่ะบ่กว่าข้าวหมกเจ็ดจ่อสว่าเออล่ะโอ้ยข้าวหมกเจ็ดจ่อไม่ได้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 没有嘛，俺来叫你来，俺没啥意思。不不不，不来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 ，你努力啊，收收拾拾，提到路吧啦。好的好的，得嘞。哦，明天早起到马岗那里，里面看到，得出来到底。哦，啊，把哪里啊嘞？嘿，现在高楼不是太稳嘛，你努力啊，表皮薄。努力啊，你没变呢，一样表了呗。我现在就是努力在那没上努力，年老就多的。你这都啥些嘞？你这都啥些嘞？路呢？你这都都啥些嘞？得看嘞。现在哪里没搞？啊，你努力啊，现在有没有变呢？说了表啦。嘿，那你吧，你在忙，你努力，天生的，说说把李斌跳回家。哦哦，阿兰，我做职位看来的，帮忙拉路。哦哦，对对对了，对了，对了，他嘞，嗯，好点了，好点了，不要嘞，不要嘞，不要嘞，不要不要，哦，对了，他嘞，阿兰我嘞，他嘞，哎，老会忙的，嗯，阿兰天生的嘞。不平常见路嘞，哎，见到路阿路，故意别怕嘞，哦，不地地，对呀，那东西别买嘞，哦，不地嘛，阿姨找来说的不，哦，不地呢嘞，阿姨呢找来，对吧？对吧？对嘛？嘿，俺那西路的家啦，你路人呢，两位漂亮的路嘞，啊，宝贝，甜蜜，得嘞，见那么路了，这叫你上网嘞，搞嘞，这叫。แต่เฮาบ่ล่ะนี่รู้ว่าทีอยู่จ๊ะจ๋อน่ะมีเด้ฮะสิเนี่ยมีนี่ไล่ดาบ่บ่ทอเลยโอ้คิดซิงไปตัวอ่ะบ่ไม่เข้าเลยคิดซิงคิดซิงไปว่ะบ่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 ว่าดิดิก่อนเจ็บอ่ะตู้เสบายอเดกว่าว่ะลูกเนี่ยเอาเดี๋ยวๆโอ้จิ๊ดๆเจ็บไปอ่ะเลยโอ้ยิงวันน่ะจ๋าตีว่ะล่ะอ่ะล่ะตะนาโลสุบิจ่อมียูล่ะดิดิก่อนเนี่ยคว้าเลยเลยมั้ยอ่ะล่ะไอ้ซันนี่จ๊ะจ๋อเลยว่าเขาเรียกส่งแต่พวกแกว่าก็เรียนจบท่านละคู่หล่อนี่นู่นนี่จะส่งใจเย็นเฮ้ยมาเพื่อบอกตัวนี้ผู้เล่นแก่ไม่มาเลยเฮ้ยนู่นนี่แหละรู้ดูรู้มาเลยนี่รู้ดีได้รถทันแล้วก็เพียงผู้เสียเราเพียงแต่งมาที่นี่ยังมาท้าช่วยจริงน้องเย็นเนี่ยอ้าตัวเราไม่ต้องจีบอลดีจะน้าเราคนน้องกูเนี่ยชีโรตินอะไรเนี่ยว่าจังตรงเสียอ้าน้าเราไม่เพลงแกมาเพลงโยกีโมวินอะไรเนี่ยบอกเลยว่าไม่ใช่เราก้องเงินอ่ะช่วยปิงยี่มูขอโลซินใช่ไหมอ่ะเอาน้อยนะมีเลดูมิงลาสุดแล้วตัดเชื่อมาเปียเอ้ไอ้เลดูมิงลาเส้นหรอพันเส้นน้อยนี่เนี่ยเส้นเนี่ยเปียမင်းတို့လည်းပါထူလည်းနွားတယ်ပဲအရှင်ဗျာဒရမရဲ့တမီးလည်းပါတယ်ဗျာ तू ကဘယ်နာမှာပုံနေမဲမသိလို့ပါဗျာအဲ့ဒါငပြေမညိုယိုဟင်ရှင်ငပြေမဘယ်လဲတော့တောင်ပေါ်တော့ဆိုတာလို့ထုလင်းမာလေးငဖယ်ညိုယိုဟိုအရှင်ဗျာဟိုကြက်ကြွားလေးအရှင်ဖျားအတွက်ဟိုဒရမကိုယ်တိုင်ဆုံးကပ်ဖို့အတွက်ကြော်ထားတာပါဗျာရှင်ဖျားကဲပါအရာကဲပါဘုရားဟာနေရင်နေလို့ကဲရမှာလားဟိုတပီတို့ရင်နေတာမဟုတ်ပါဘူးဗျာတပီတော်ရဲ့အတော်ช่องนี่โซดาเลยอะโหอะโหเนี่ยตอหลาจีอ่ะมีโกถั่วตะลงว่ะเว้ยพะยาจีไม่กลัวเฮ้ยก็ถွေลาจีงาลงไล่มั้ยสกาเปียวล้อตัวลูกว่ะพะยาเอ้าอะရှင်พะยาชื่อมาช่องซูเปี่ยวซีเปตนาว่ะพะยาเอ้ยๆมีโนงาละแก่ดาเนาะตัวงามาขยวยซะชื่อเลยเอ้าล่ะอยู่ตัวติมมาพะยาติมมาพะยาอ๋ออะရှင်พะยาอะရှင်พะยาดินี่กระถิ่งคิงอ้อมเลยซูพะยาตะบี้ก็กาชิลูตะดิงคิงมั้ยคิงมั้ยติมมาไอ้งาขยวยซะย่องบียะได้ปะสานะงากระถิ่งคิงมั้ยติมมาติมมาอ๋อกูมางาตะดิอ่ะเฮ้ยก่อนนี่พะยาพะยาမင်းတို့ကိုရိုက်ရတယ်ငါလက်ညောင်းတယ်နော်အကုလူလည်းများတယ်တင်ပါ့မယ်အဲ့ဒီတော့မင်းတို့ရိုက်မခံရအောင်ငါရစာကိုယူပြီးရောင်းပေးဗျာဗျာဟိုအဲ့ဒါ
အောင်လေမင်းတို့အရိုက်ခံပါလားရဆရောက်ပြန်ပါလားဒီဒီတို့ဗျာဟိုအရိုက်တော့မခံဘူးဗျာကြာကြာရောက်ပြန်ပြန်ရောက်ပါဗျာရောက်ပါဗျာဗျာအရှင်မင်းတပည့်တော်ကဘယ်နေ့ရောက်မှာလဲဗျာဟေးခင်စိန်မမှာခေါ်ပြီးတော့မနှက်ဖန်ရောက်မောအမီဒလာကကိုရှင်ဘိုက်ပင်နီလာမမောရှင်အိုစာမချေဘူးလားဝတ်ပါရဲ့ဆိုးလိုက်အေးဟုတ်တယ်ဟိုဟာမဟုတ်လေငါသမီးကိုအခုငါဆေးပြက်လူပေးနေရတယ်ဆိုတော့ပြောတာဟောလေအဲ့ဒါဘောကိုရှူးကိုပတ်တယ်ဆိုတော့အဲ့ဒါကိုပြောတာဟဲ့ရောက်ကိုရှူးကိုပတ်အောင်မိဘလိုပန်းလဲပေါင်းပန်းတာပြီပေါ့နော်ကဲသာမလားမဟုတ်လေမဟုတ်လေကြည့်ပါအနဲ့အနဲ့အနဲ့ဘာနဲ့ဟဲ့ဟိုတို့ရဲ့နဲ့ဟိုပိတ်ချပေါင်းမယ်နော်ခလေးငါပို့တော့သွားပါပြီဟဲ့ဆေးလူပေးနေတယ်ဆိုတော့哎嘿嘿爸爹唱唱唱出你的鬼唱出你的啊怎么那边家没谁没要呢他这个路没干出来的我都打打我家没来过没来哎哪来没那边谁要来呢妈妈我觉得我现在当兵干亏呢看谁哎你要来放心应该那边妈咪你要来干就是你把人来过哈嘿学徒哎谁的给掉了好给谁ဟာနေရောက်နေစေနေပြောက်လားမပြောက်လားနေမသိဘူးလားဒါဆရာတော်ဘုရားကြီးဖော်သက်ထားတာလေထုံချေကြိုက်ခဲ့အကုန်ပြောက်တယ်နောက်ပြီးပိတ်ရုပ်အေးလေးပါတယ်ဟာဟုတ်ကောကိုကြုံကြပြီလို့ကိုဘာမှမသိဘူးဒါလေးတော့မသိဘူးခဲခဲခဲဘယ်နေပြစ်တာဗျာဟာဒီမှာဒ
ဒီခြေသလုံးတွေဟာအရင်ကတောင်းတင်းကြိုက်ခဲနေတယ်ဒီခြေသလုံးတွေပေါ့ဩနင့်ခြေသလုံးတမိန်လုံးတာဘလို့မြင်ရမှာလဲနည်းနည်းပေါ်တင်လိုက်ဒီဘွားနင့်ကဟုတ်တယ်ဟုတ်တော့နင့်တင်လိုက်ဟာဒါမှငါတို့လည်းမြင်ရမှာကြာလေးပဲနားကြည့်လားဒီခြေသလုံးအဲ့တက်တက်တယ်လားလေဟိုလည်းလည်းပြေးပါပြီဗျာပြေးပါပြီအမလေးပဲဗျာနဲ့နင်တို့ကငါမယုံတော့နင်တို့နှာခေါင်းတွေကလေအလိုလိုနေရဲနေတယ်နေနေဘူးလို့ကဲဟဲ့ရှေနင်ငေါ့လေးမရဒါလေးမောင်ထုတ်မလဲမဲွယ်ပျောက်ချက်သားကောင်းလိုက်တော့ခုမှပဲပေါ်လာတော့တယ်ဟုတ်တယ်အလုပ်ကိစ္စနဲ့နေရောက်နေလို့ဒေါ်လေးရောနေကောင်းလားကောင်းပါလေကွယ်ကောင်းပါလေဟုတ်ဒါလည်းဟိုမမတို့ရောနေကောင်းကြရဲ့လားဟုတ်ကဲ့ဟိုကောင်းပါရဲ့ခင်ဗျာဒါလေးဟိုအီဂျူတရားလည်းမပြောပါရှိပါတယ်ကွယ်ကိုကြီးရှိပါတယ်ကိုကြီးရဲ့အီဂျူကမိဖို့ကြောင့်မထမင်းချက်နေတာဗာလေကိုကြီးကညီမလေးနဲ့မမေ့စီလာမဟုတ်လားအီဂျူစီလာလားမှန်မှန်ပြောနော်အီဂျူရှိတယ်ဟောဒီကညီမလေးနဲ့ဒေါ်လေးစီကိုလာတာပါမဲအဖြူစီလိုင်းလာတယ်ပေါ့ဘာလို့ညီမလေးနဲ့အမေကိုဆွဲထည့်နေရလဲတိခက်ကဲပါသမီးရဲ့ကဲပါအဖြူရဲ့အဖြူကျင်းတော်လေးဒီမှာမောင်ထုံးမဲလက်ရောက်နေတယ်သူ့အတွက်လက်ဖက်နဲ့မဟုတ်ယူလာခဲ့အေးစိတ်ဆန်းတယ်ဘယ်နော်နိုင်ပြီအီဗီမောင်ထုံးမဲ့လက်ကိုအက်ခံထားလိုက်ငါဖျားရှစ်ကိုလိုက်အောင်ဒါသမီးလားအီဗီအီဗီတဲ့ကိုနေရနေတကူတကလက်ဆောင်လက်ခံပြီပေါ့နော်ဟုတ်ทำไมมาอูจ้ะเมเจอร์อีชูเหกูดงดีတော့မแย่နေမှာกูอ่ะတကယ်ကိုစေတနာမြတ်တာနဲ့အပင်မှန်းခံပြီးဟိုဝေးရနေဝေးလာခဲ့ဟိုอีဖြူอ่ะအခုလို့ညင်လိုက်တယ်ဆိုတော့ကိုပြဘယ်လိုခံစားလဲရှင်းမကြီးခံစားခြင်းတို့ခံစားစိတ်တို့ထင်ကျမတော့မယူနိုင်ဘူးအနောက်မှာတမျိုးကြီးတဲတာရှိလို့တောင်းလာတယ်เนาะอีชูอีชูညီလေးတော်ဒါလီမင်္ဂလာပဲကွာနေကောင်းကြရယ်နော်ခေါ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 ်ပါလေခေါ်ပါလေခေါ်ပါလေနေကောင်းရင်တာတီးကိုရေလောင်းလာဟာကိုကြီးတာတီးရလဲဗျာတကြံတော်မကြသေးပါဘူးဟာဝေးပါကွာရေလောင်းဆိုတာအဲ့ဒါလောင်းခိုင်းတာမဟုတ်ဘူးဟောဒီတာတီးရဲ့လေချောင်းလေးကိုဒါလောင်းခိုင်းတာကိုကောင်းဒီတော့စောင့်ကိုတာတီးဗျာရှင်းရခလေးတွေကိုဖျက်ဆီးမလို့လားဟမ်ဟောင်းပါရှင်ကြီးမိုင်လားဟာကြီးမိုင်မဟုတ်ပါဘူးပန်းမြိုင်လေကတာတီးပါတာတီးကလေကံ၅ပါးထဲမှာတပါးပဲပပလေးချုပ်ဖောက်လိုက်တာပါပပလေးပါပပလေးပါအန်တီအုံမရဲ့ဟာအန်တီအမလေးရှင်အသက်ရွယ်နေကျမောက်အန်တီရှုံးနာဟိုအန်တီဆိုရင်ဒီပြန်ခေါ်လိုက်မယ်လေမဲအုံမရဲ့ပြုံးသွားပြီလစ်ဆိုကြာကြာနေနောက်ထပ်ငါတပတ်ထပ်ကျူသွားလိမ့်မယ်လားခင်ဗျာခင်ဗျာညီနဲ့ရွှေတိုးရဲ့အချင်းကြီးကဘယ်လိုလဲဘာအချင်းလို့မေးရလဲမေးလေဟာဒီကောင်မလေးတော့လေဒီဗီဒီယိုတွေဘာမကြည့်ဘူးနဲ့တူတယ်ဟိုนี่เนี่ยชวยตูเนี่ยสะสั่นอย่าบาญากว่าฉิตูดิขึ้นเลยจ้ะล่ะฮะฮะเมย์อ่ะบาริช่องมันไม่ดีว่ะงาอลกามีนี่ล่ะหมอกูแห่ชวยตูเนี่ยสวยตะโบตูเด้โอ้เมย์อ่ะแหละเปียแกเซ่เอ้าบาเพ็ดตาเลยฮะนี่เสร็จตาล่ะฮะโอ้คิซิคิซิဟုတ်ကဲ့မင်းရှိပါဟမ်ဟုတ်ကဲ့ရှင်နေရှင်အော်ဟုတ်ကဲ့ဟုတ်ကဲ့ခေါ်လာခဲ့ပါဟုတ်ကဲ့ဒါလည်းနော်
Bruce Bowser ada, ubah ibu ni. Si ni uang masa dah. Ibu, enak cakap ibu, tu nanti normal lu, kalah meh le. Aduh, belum lu betul ni. Jono ibu tu mana dia paham kanan lu? Ibu jono bayi macam mana? Kau ye, baru si loni ya. Di kisah alam mami si semabo. Di ayeh, nampu di cah. Nampu dua ni si dia alam. Hari ya mami ye, berani ye, kau ye. Dah apa yang mana? Ho, pejim peku, aje peyam mesu leska. Balu tali. Ho mami, ho mami. Dolly, si ni kolam elu jam, belu elu jam le. Mepu warna ngadu ye. Si ni kolam elu ada dah sura. Tercek kong tercek jalan la yang bo. Dolly. Dolly biar jen baru kong nama. Di lo ngadu ye. Mana biar jangan berani ujang piak kain le. Sini kolam meh dah tak ada. Hei, kenapa ye? Tobat wayang ti ni bi no? Ni aku di ini jual lama pi deh ulah. Si dah lini lah, aku tuan pi oh hei. Mereka ni lulu ni, nara orang new mesai dulu abe. Di mana ini dia? Muka orang pun lebih belum ni aja le, seni ni aja le. Ni orang no, beram so, jangan ni jangan orang ini jodoh pun senha panah, jodoh pun senha je mau ni mesiu. Eh, yau caya lulu sini, adi lulu jodoh pun sen mana yau caya lah. Mereka ni mesai ni labi orang ni di mana ini belum ni aja, seni aja le, macam yo. Call me ye, ke? Ni mana ni orang no? Baca cina abu. Yo, di mana? Ngah pilih orang ini deh, no? Pewe tu ni sekarang tu dah lalu lagi dah. Ada wujud. Ha, dah memang orang sangat orang ini deh. Ini. Di hari ini orang cinta ni wujud yang saya sangat kepala ni. Macam macam. Hei, ni ni kisah ni ada ngah wujud sahaja ni macam macam yang ada, no? Kek, ni di cuma dah mula bahagia wujud malay. Cuma sih tuah.你那家嘛，你应该没本来是办奥运奖那的哈，啊，得跟我拉你那家。你那嘞，刘彪是干了六八六六的，
您这样过大快一样，那都一家呢，休息休息。好的，先生。那没有，今天明明是你跑大了。哎呦，我今天没到，明天得到嘛，等他回来了，先生。阿彪嘞？我今天得到，我话我今天没到，我明天等他回来了。你阿哥刘彪在干彪嘞不？好的，先生。哎嘞。你看，等眼睛清清，你咋样？得啥？怕得不？得啥跑得不跑？你咋样了？徐都，可是，龙龙哪里？你那边去吧。龙龙哪里？徐都，哎，龙龙哪里？徐都，妈妈来盯他一下。耶，妈妈 ，OK。他一皮耶多，多咪咪看。我们家罗一皮耶乌勒，乌干毛。OK， 对呀，罗王大伯来，俺跟恁安弟。耶，多咪咪看。ဒါတော့ဒေါက်တာမောင်မောင်ဥပက္ခဒေါက်တာမောင်မောင်ရဲ့ဖခင်ဦးစိုးမဥပက္ခတော့ဒေါက်တာမောင်မောင်ရဲ့မိခင်ဒေါ်တိရီတွေ့ရတာဝမ်းသာပါတယ်အကင်းနဲ့အန်တီအေးပါအန်တီကတွေ့ရတာဝမ်းသာပါတယ်ကိုယ်မိလာไม่เสร็จไปเอามั้ยโหด่าเลยแอนตี้ตะมีเลยตุ๊นแม่อ่ะแบรนด์นี้แหละโหคอมพิวเตอร์ดุเดียนี่เลยอู้เอามั้ยอู้เอามั้ยบอกได้อิผีสุดอ่ะโหไปแห่โหอิผีคู่แล้วมาเลยโหขนาดไหนอุ๊นเนาะดอกตาอันนี้ต้องเข้าไปมั้ยဟုတ်တာဟုတ်ကဲ့ဒါလေကျမရဲ့တူမလေးအဖြူတဲ့အဖြူသမီးလေးသူကဒေါက်တာမောင်မောင်တဲ့ဒါသူမိပါလေပဲဟုတ်ကဲ့ဟုတ်ပြန်ရောဝန်တာပါလေသမီးဘယ်လိုရင်းလုံလာတာလဲဟာမသိပါဘူးရှင့်နေရဲ့ဒီနေ့မှလေသူကဘာစိတ်ကူးပေါက်နေလဲကိုမသိဘူးဒီလိုဝယ်စားလေးဝှစ်ချင်နေတဲ့ကျမလေးဘလို့ပြောလို့ကိုမရောင်သမီးဟုတ်အဲ့ဒီတွေခွဲတွေတဖြည်းတွေမုတ်တွေတွားယူလိုက်အောင်